Ya Isa. မင်္ဂလာပါဗျာကျွန်တော်အခုစကြဒီကပြလာချင်းစာတင်လိုက်ကိုရောက်နေတယ်ထဲဝကျွန်တော်ထူးခြားတာတွေလိုက်ပြမယ်နော်โอเคထဲမှာမြတ်စွာဘုရားရှင်ရေတမိတော်လေးတွေဘယ်လိုနေထိုင်လဲဆိုတာလေးတွေကြည်ညိုလို့ရအောင်လို့